Say down, Maddy. Don't let it in. I see the fine neck. Begin at Badonga, a cool dollar in Kalama. Tenori allo, say down, are cozy, cozy, yanni jabby man. Tenori, say down, are you? Papa Nana kind to a goose Dollar in it, and others on the upshell. Don't let dinner in Yabo. Say banks and a jar yari, meow with messer, say gulu, to not be okay. So my nama, to not be a bunny that season go. Can I go that down that she's it in the other kuguma? Play me over pipi, time me over pipi. Won't hit that deck only hand on it. A jar eye on the cool ego, Susan Nimio be. Not on Chijabule, a champion. Say I'll never but the look. General Kanakana Jahubi, who I lay Majamaja pure wood as a cartoon shibare. But only less raw. I own now the gua. I own Lamasane. I own a tree yanni visor as a gamu river. The Gananjaro, General Ioneha, General a cool lonely that tap will be a son tapare. General Ada will warm my hobe, and that shine shine, Susan Nimio Tana may so in ball. General Ku Jani Yarate, Bujanine. ကျွန်တော်တို့ခုမြင်နေရတာထက်ပုံမြင်နိုင်တယ်ကျွန်တော်တို့ခုခံစားနေရတာထက်ပုံစားနိုင်တယ်ကျွန်တော်တို့ခုသိနေရတာထက်ပုံသိနိုင်ပါတယ်တကယ်တမ်းကကျွန်တော်တို့ရဲ့အာယုံတွေသူတို့စွမ်းနိုင်တယ်လို့မစွမ်းတာဟာကျွန်တော်တို့အာယုံတွေများနေလို့ပါအာယုံတွေနောက်နေလို့ပါအာယုံတွေထွေးပြားနေလို့ပါကျွန်တော်ဖတ်ဘူးတဲ့ဒါမင်းဝေဝထုတပုတ်တဲကဇက်ကွက်လေးတစ်ကွက်ကိုပြန်ပြောပြချင်ပါတယ် ကောင်မလေးတယောက်ကလမ်းလျှောက်လာတယ်သူ့အရှိတ်ခက်လမ်းလမ်းမှာလဲကောင်လေးတယောက်လမ်းလျှောက်နေတယ်အဲ့ဒီအချိန်မှာကောင်လေးကရုတ်တရက်ပဲလမ်းလျှောက်တာကိုရက်လိုက်ပြီးကောင်မလေးကိုလှမ်းပြောတယ်မြေပန်ထားတဲ့ပန်းလေးကြကြံခဲ့ပြီးအဲ့တော့မှကောင်မလေးကသူ့ကောင်းမော်ကပန်းကလေးတုတ်ကြကြံခဲ့တာကိုတည်သွားပြီးပြန်လှည့်ကောက်တယ်နောက်ပိုင်းသူတို့တွေခင်သွားတဲ့အချိန်မှာကောင်မလေးကအဲ့ဒီကောင်လေးကိုပြန်မေ
Yanane, Pantare Panyana, Naku Pantare Yanata Kugu, Jani Yaga, Panyana Ligabe, Quabi, Wejangera, Pantare Pangali, Chachangera, Gutida Hare. Ngerongaro, Chanola Pinai Mamma, Alu, Dreamy. Now Banjaro, Nale Lari. Ion Kugu da, Chanoro did such a Suzai Kanzame, so ye. Chanoro Kanzani Jatama, Ion Kanzamu retet, Bo Tamia de Kanzamugo, Jana Nesura, Nale Lari. တယ်လေလေ့ကျင့်ကြတယ်။ဩဂတ်စတာတီဝိုင်းညီတစ်ခုတင်းနေတာကိုအကြအယုံတစ်ခုရဲ့နဲ့စူးစိုက်နားထောင်တတ်တဲ့ဂီတပညာရှင်တွေဟာဒုတိယပစ္စည်းတစ်ခုခြင်းစီရဲ့အတန်ကိုခွဲပြီးကြားနိုင်နေဆိုတာမျိုး။တင်းနေတဲ့ကော့တွေကိုတင်းနေတယ်ဆိုတာမျိုးတွေလည်းတချို့တွေကြားဘူးကြမယ်ထင်ပါတယ်။ဒီလိုဖြစ်နိုင်မှုကျွန်တော်တို့တွေနည်းနည်းတော့လေ့ကျင့်မှုလိုပါလိမ့်မယ်။လေ့ကျင့်မရှိရင်တော့စိတ်က
င်သိအဆင်မပြေပါဘူးအလေးချင်းကနေကိုနဲ့စိတ်နဲ့အလုံးနဲ့တသားနဲ့ဖြစ်သွားပြီးကိုယ့်ရဲ့အစိတ်ပိုင်းတစ်ခုဖြစ်သွားသည့်အထိလေ့ကျင့်ဖို့လိုပါလိမ့်မယ်အခုကျွန်တော်တို့နည်းနည်းလေးလေ့ကျင့်ကြည့်ရအောင်ပါအာယုံတစ်ခုခုကိုတုံးပြီးတစ်ခုခုလုံနေတဲ့အချိန်မှာအခြားအာယုံတွေကအနှောက်အယှက်မပေးနိုင်တဲ့အခြေအနေတစ်ခုကိုဖန်တီးယူတဲ့နည်းနဲ့စကြည့်ပါမယ်ဒီနေရာမှာအာယုံတွေကအမြဲတမ်းတစ်ခုစီပဲခံစားရမှာလားဆိုတော့မဟုတ်ပါဘူးအာယုံတွေကိုခွဲထုတ်ခံစားတာမျိုးရှိသလိုတွဲဆက်ခံစားတာမျိုးလည်းရှိပါတယ်ဒါပေမဲ့အခုလေ့ကျင့်နေကြတာကအာယုံတွေကိုတစ်ခုစီခွဲပြီးစူးစိုက်နှိမ့်မြုပ်တဲ့လေ့ကျင့်ကိုပါလေ့ကျင့်ခန်းကိုတခြင်းလေးတစ်ပုတ်နဲ့စကြရအောင်လေ့ကျင့်ခန်းလှုပ်ချင်လောက်အောင်ဆွဲဆောင်မှုရှိဖို့ကလည်းလိုသေးတာဆိုတော့ပထမဆုံးအနေနဲ့ကိုကြိုက်နှစ်သက်တဲ့တခြင်းတစ်ပုတ်ကိုရွေးပြီးအသင့်ဖွင့်ဖို့ပြင်ထားပါပြီးတဲ့အခါအဲ့ဒီတခြင်းကိုအကြအာယုံတစ်ခုတည်းနဲ့စူးစိုက်ပြီးနားထောင်နိုင်ဖို့အမြင်အာယုံကိုဖြစ်စေတဲ့မျက်လုံးတွေကိုခဏမှိတ်ထားပါဒါမှမဟုတ်ရှေ့မှာရှုပ်ပွနေတဲ့မြင်ကွင်းမျိုးမဟုတ်ပဲရှင်းနေတဲ့မြင်ကွင်းမျိုးကိုသာမြင်နေရတဲ့နေရာကိုရွှေ့ပါတခြင်းနဲ့လိုက်ဖက်တဲ့တခြင်းကပေးတဲ့ခံစားမှုပိုအားကောင်းစေတဲ့မြင်ကွင်းမျိုးဆိုရင်တော့ကြည့်လို့ရပါတယ်ဒါပေမဲ့အခုလေ့ကျင့်ခန်းကအာယုံတွေကိုတွဲဖက်ခံစားတာမျိုးမဟုတ်ပဲခွဲထုတ်ခံစားတာကိုလေ့ကျင့်မှဖြစ်တော့မျက်လုံးကိုမှိတ်ထားနိုင်ရင်အကောင်းဆုံးပါပဲနောက်ပြီးအနတ်အာယုံကိုအနှောက်အယှက်ဖြစ်စေမဲ့တိတ်နံတိတ်မွှေးလုံးတဲ့အနတ်တွေရမနေတဲ့နေရာထိုင်ခင်းတစ်ခုခုကိုရွေးချယ်ပါပြီးတော့အထီးအတွေ့အာယုံတစ်ခုခုလာမနှောက်အယှက်နိုင်အောင်တယောက်တည်းရှိတဲ့နေရာကိုရွေးတာမျိုး
Lapawarigo, Bago Marti Mania, Balani da Taramu Tava. Alon sent in Pibiso, the Chango Sapuemi Natano Yavavi. The Chensa Larry Net De Dago, a Piwa, Susa Kanzadiva. DJ Ma, a cha ayone, say ayon Nakuga Lelu, Janet Ayonego, Bait Tareka, Tujamu Kugo, then Kanzala Yabala. Not about ten Natal Jiva. To Mariga Gogo, now Shadayo, Gomalo Janet Ayonega Gogo, Pian now Shadayo Makame. Go yue che mu ne go chai de the chin go na na shan shan na sen khan sa ba ကျွန်တော်နာကိုခံစားပါစကလုံးတွေရဲ့ပြင်းအားကပေးတဲ့ရတ္တကိုနှလုံးသားနဲ့ခံယူပါပြီးတော့အဲ့ဒီအနုပညာကပေးတဲ့ရတ္တနဲ့တွေးအေးမတွားအောင်နှွေးမနှက်ခဲမှာတော်လှန်ရေးအတွက်အကျိုးဖြစ်စေမဲ့တစ်ခုခုထားလို့ဖို့အားမွေးကြသူများ